都准备好了。မင်္ဂလာပါခင်ဗျာ Daily Dose Computer မှာကြိုဆိုပါရစေကျွန်တော်ဟမင်းနိုင်ပါဒီနေ့သင်ခန်းစာလေးမှာတော့ Microsoft Word မှာစာရွက်အဟောင်းတစ်ခုကို print ထုတ်ဖို့အတွက်စာရွက်ဘယ်လိုပြန်တက်ရမလဲဆိုတာလေးကိုကျွန်တော်ဒီနေ့မျှဝေပေးမှာဖြစ်ပါတယ်အရင်တော့ရှိခဲ့တဲ့စာရွက်အဟောင်းတစ်ခုကိုပေါ့နော်အသစ်ပုံစံတိုင်းပြန်ရအောင်လို့ဘယ်လိုမျိုးတန့်စင်ရမလဲဆိုတာလေးကိုကျွန်တော်ဒီနေ့သင်ကြားပေးပါမယ်ဥပမာလေးအနေနဲ့ကျွန်တော်ထုတ်ပြပေးချင်တာကဒီဟာလေးပေါ့နော်ဒီကြပြစာရွက်လေးပါဒါလေးကိုတစ်ချက်ဖွင့်လိုက်မယ်ဒါလေးကကျွန်တော်တို့အရင်တော့ကြပြလေးပေါ့နော်ပကတ်လွယ်ချင်းဆိုတဲ့ဒါတားချော့တီကြပြလေးပါဒီကြပြလေးကကျွန်တော်တို့ကဟိုးရင်တော့စာရွက်နဲ့ပြုလုပ်ထားတာဖြစ်တဲ့အတွက်စာရွက်အသားလေးကနည်းနည်းလေးကျန်းနေပေါ့နော်အနီရောင်လေးဖြစ်နေတယ်အဲ့ဒီအရင်တော့ကျွန်တော်တို့ကြပြစာရွက်လေးကိုကျွန်တော်တို့ကဒီအခုခေတ်ပုံစံပေါ့နော်ကျွန်တော်တို့လက်ရှိမှာသုံးနေတဲ့ဟိုကျွန်တော်တို့ A4 ပုံစံအဖြူရောင်လေးနဲ့ပြန်ပြီးတော့တန့်ကျင်တယ်ပေါ့နော်A4 မှာကျွန်တော်တို့ print ထုတ်ကျင်တယ်ဆိုပါစို့ပေါ့အဲ့ဒါကျွန်တော်တို့ကစာရွက်တက်တက်လေးပြန်လိုချင်တယ်ဆိုရင်ဘယ်လိုမျိုးပြန်ပြီးတော့လုပ်ရမလဲဆိုတာလေးကိုကျွန်တော်ပြပြပေးပါမယ်ဟုတ်ပြီဒီကြပြစာရွက်လေးကကျွန်တော်ဒီ Facebook ကနေပြီးတော့တွေ့တာပေါ့နော်ဒီ Facebook ကနေပြီးတော့ page တစ်ခုကနေကျွန်တော်တွေ့မိတာပါကြပြတင်တဲ့ page ကနေအဲ့ဒီ page ကိုလည်းပဲကျွန်တော် credit ပေးပါတယ်ဒီတက်ပုံလေးကိုယူသုံးလိုက်လို့ပေါ့နော်ဟုတ်ပြီကျွန်တော် Microsoft Word ကိုဖွင့်လိုက်ပါမယ် Microsoft Word ကိုဖွင့်လိုက်မယ်ပြီးတော့တက်ပုံလေးထည့်မယ်ပေါ့နော်ဓာတ်ပုံလေးထည့်ဖို့အတွက်ကျွန်တော်တို့ဒီပေါ်လေးက insert tab လေးကိုတွားလိုက်ပါမယ်။ပြီးကျွန်တော်တို့ဒီမှာ illustration group ထဲမှာ picture ကိုတွားမယ်။ပြီးရင်ကျွန်တော်တို့ဓာတ်ပုံလေးက desktop ပေါ်မှာရှိတာဆိုတော့ကျွန်တော်တို့ဒီနေရာလေးမှာကျွန်တော် desktop ကိုရွေးပေးရမယ်ပေါ့နော်။ desktop ထဲမှာကျွန်တော်တို့ poem ဆိုပြီးနာမည်ပေးထားပါတယ်။ဒီမှာ poem ပေါ့။ဒီဓာတ်ပုံလေးပေါ် click ထောက်ပြီးတော့ insert လေးကိုတစ်ချက်နှိပ်လိုက်မယ်။ဒါဆိုရင်ဓာတ်ပုံလေးရောက်လာပါပြီ။အဲ့ဒီခါမှာကျွန်တော်တို့က zoom လေးနည်းနည်းကျင်လိုက်မယ်နော်။ဓာတ်ပုံလေးကိုကျွန်တော်တို့က mouse လေးနဲ့ click ဖိပြီးတော့ရွှေ့ကြည့်မယ်ဆိုရင်ရွှေ့လို့မရသေးဘူးပေါ့နော်အဲ့လိုမျိုးကိုရွှေ့ချင်တဲ့နေရာကိုအလွယ်တကူရွှေ့လို့ရဖို့အတွက်ဆိုရင်ကျွန်တော်တို့ဓာတ်ပုံလေးပေါ်မှာ click ထောက်ထားလိုက်မယ်ပြီးအပေါ်မှာ format ဆိုတဲ့ tab လေးပေါ်လာပါလိမ့်မယ်ဒီ format ဆိုတဲ့ tab လေးကကျွန်တော်ဓာတ်ပုံလေးပေါ်မှာ click ထောက်လိုက်မှပေါ်တာပါဓာတ်ပုံလေးပေါ်မှာ click မထောက်ထားဘူးဆိုရင်တော့ format tab ကမပေါ်ဘူးเนาะဥပမာကျွန်တော်ဒီဘေးဘက်မှာ click ထောက်ထားလိုက်ရဆိုရင်ဒီဘေးအပေါ်မှာ format ဆိုတဲ့ tab လေးမပေါ်တော့ဘူးပေါ့view ဆိုတဲ့ tab လေးကနောက်ဆုံးပဲအဲ့ဒီ view tab လေးရဲ့နောက်မှာဘာမှမရှိတော့ဘူးပေါ့နော်ကျွန်တော်ဓာတ်ပုံလေးပေါ်မှာ click ထောက်လိုက်မှသာလင်ဒီ view tab လေးရဲ့နောက်လေးမှာကျွန်တော်ဒီမှာ picture 2ဆိုတဲ့ခေါင်းစဉ်လေးနဲ့ format ဆိုတဲ့ tab လေးပေါ်လာမှာဖြစ်ပါတယ်ဒီ format tab ထဲကိုဝင်လိုက်ပါပြီးကျွန်တော်ဒီဘက်လေးမှာ red text ဆိုတာလေးရှိပါတယ်အဲ့ red text လေးကိုတစ်ချက်နှိပ်လိုက်မယ်ဆိုရင်ဒီမှာအများကြီးရှိတယ်အဲ့ဒီကနေကျွန်တော်တို့က in front of text ဆိုတာလေးကိုကျွန်တော်တို့ရွေးပေးရမှာပါဒါလေးကိုတစ်ချက်နှိပ်လိုက်မယ်ဟုတ်ပြီဒါဆိုရင်တော့ကျွန်တော်ဓာတ်ပုံလေးကိုကျွန်တော်တို့ရွှေ့ချင်သလိုရွှေ့လို့ရပြီပေါ့နော် mouse လေးနဲ့ဖိပြီးတော့အဘက်ကိုရွှေ့မလားအပေါ်ကိုရွှေ့မလားကိုကြိုက်တဲ့နေရာကိုရွှေ့လို့ရသွားပါပြီဓာတ်ပုံလေးကိုကျွန်တော်တို့ကအချင်းကျက်လုပ်ချင်တယ်ဆိုရင်လည်းရရင်နော်ဒီ down ဘက်ကနေပြီးတော့ကျွန်တော်တို့လူမျိုးဆွဲပြီးတော့ကြီးလို့ရတယ်ကျုံလို့ရတယ်ကိုနေတဲ့သလိုဓာတ်ပုံကိုပြင်လို့ရပါတယ်ကျွန်တော်ကတော့ဒီပုံစံလေးပဲထားလိုက်မယ်ပြီးသွားပြီဆိုရင်ကျွန်တော်ဒါလေးကိုစင်တာထားမယ်ပေါ့နော်ဓာတ်ပုံလေးပေါ်မှာ click ထောက်ထားပြီးတော့ဒီ format tab ထဲကနေပြီးတော့align ပေါ့နော်ဒီ align လေးမှာတစ်ချက်နှိပ်လိုက်ပြီးတော့ကျွန်တော် align center လေးကိုတွားလိုက်မယ် align center လေးကိုတစ်ချက်နှိပ်လိုက်ပါမယ်ပြီးတော့ align ကိုပဲပြန်နှိပ်ပြီးတော့ align middle ပေါ့နော် align middle လေးကိုရွေးလိုက်ပါမယ်ဟုတ်ပြီဒါကတော့ကျွန်တော်ဓာတ်ပုံလေးပါ zoom လေးပြန်ချက်လိုက်မယ်ဟုတ်ပြီဒါကတော့ကျွန်တော်ငကိုမူလဓာတ်ပုံလေးပေါ့နော်စာရွက်အကျန်းလေးနဲ့ပါအဲ့လေးကိုကျွန်တော်တို့က A4 စာရွက်မှာစာစီထားတဲ့ပုံစံတိုင်းပြန်ပြီး print ထုတ်ချင်တာပေါ့နော်ဟုတ်ပြီအဲ့ဒါကျွန်တော်ဘယ်လိုပြင်ရမလဲဆိုတော့ဒီဓာတ်ပုံလေးပေါ်မှာ click ထောက်လိုက်မယ်ပြီးရင်အဲ့ဓာတ်ပုံလေးပေါ်မှာပဲကျွန်တော်တို့ mouse ကနေပြီးတော့ right click ပေါ့နော်ညာဘက် click လေးတစ်ချက်နှိပ်လိုက်ပါပြီးတော့ဒီအောက်ဆုံးလေးမှာကျွန်တော်တို့ format picture ဆိုတာလေးရှိပါတယ်ဒါလေးကိုတစ်ချက်နှိပ်ပေးလိုက်ပါဒါဆိုရင်ဒီဘက်လေးမှာ format picture ဆိုပြီးတော့ဒီလိုမျိုး box လေးကြာလာပါလိမ့်မယ်အဲ့ဒါလေးပြီးတော့ဒီဘက်အစွန်ဆုံးလေးမှာကျွန်တော်တို့ picture ဆိုတာလေးရှိပါတယ်ဒီ picture လေးကိုတစ်ချက်နှိပ်လိုက်ပါဟုတ်ပြီနှိပ်လိုက်ပြီဆိုရင်ကျွန်တော်ဒီလိုမျိုးလေးကြာလာမယ်ပေါ့နော်ဟုတ်ပြီတကယ်လို့ကွာဒီလိုမျိုးလေးပေါ်နေမယ်ဆိုရင်ဒီလိုမျိုးပေါ့နော် picture correction picture color crop အဲ့လိုလေးပေါ်လာမယ်ဆိုရင်တော့ကျွန်တော်ဒီအပေါ်ဆုံးကပေါ့ picture correction ဆိုတာလေးကိုတစ်ချက်နှိပ်ပေးလိုက်ပါဟုတ်ပြီအဲ့ဒီထဲမှာနေမှာဒီအောက်လေးမှာကျွန်တော် sharpness ပေါ့နော်
ဒီ sharpness လေးမှာကျွန်တော်တို့ကဒီမှာ0ရာခိုင်နှုန်းပေါ့အဲ0ရာခိုင်နှုန်းလေးကိုကျွန်တော်တို့ကဆက်လက်ပေးလိုက်ပြီးတော့50ဆိုပြီးရိုက်ထည့်လိုက်ပါ50ရာခိုင်နှုန်းပေါ့နော်50လို့ရိုက်ထည့်မယ်ပြီးတော့ရင် enter လေးခောက်ပေးလိုက်ပါ50ရာခိုင်နှုန်းမှာပြီးရင်တော့ဒီအောက်လေးမှာကျွန်တော်တို့ brightness ပေါ့နော် brightness လေးမှာကျွန်တော်0ရာခိုင်နှုန်းကိုဆက်လက်ပေးလိုက်ပြီးတော့85ရာခိုင်နှုန်းထားပေးလိုက်ပါပြီးတော့ရင် enter လေးခောက်ပေးလိုက်ပါအောက်ကပြီးရင် contrast လေးမှာ25ရာခိုင်နှုန်းထားပေးလိုက်ပါ25ပြီးတော့ရင် enter လေးခောက်ပေးလိုက်ပါဟုတ်ပြီဒါဆိုရင်ကျွန်တော်တို့ရပါပြီပြီးသွားပြီဆိုရင်ဒီအပေါ်ဆုံးကဒီ close လေးပေါ့နော်ချက်ရှိကလေးကိုနှိပ်ပြီးတော့ပိတ်လိုက်ပါဒါဆိုရင်ဒီမှာကြည့်လိုက်ပါကျွန်တော်တို့တပုံလေးကဒီမယ်နော်ကျွန်တော်တို့အခုနကလည်းမျိုးစာရွက်အဟောင်းလေးမဟုတ်တော့ပါဘူးကျွန်တော်တို့စာရွက်အတန်လေးဖြစ်သွားပါပြီအဖြူရောင်စာရွက်လေးဖြစ်သွားတာကိုတွေ့ရမှာဖြစ်ပါတယ်ဒီစာလေးကိုဖတ်ကြည့်မယ်ဆိုရင်လည်းစာလေးတွေကရှင်းတယ်နော်အဖြူမဲလေးနဲ့ပဲရေးထားတာဖြစ်ပါတယ်ဟုတ်ပြီဒါလေးဆိုရင်ကျွန်တော်တို့ကအခုနကလည်းမျိုးစာရွက်အညစ်ပေါ့နော်စာရွက်အကျန်းပုံစံမဟုတ်တော့ဘူးစာရွက်အဟောင်းပုံစံမဟုတ်တော့ဘဲနဲ့ A4 စာရွက်ပေါ်မှာစာစီထားတဲ့ပုံစံတိုင်းဖြစ်သွားပြီပေါ့ဟုတ်ပြီနော်ဒါလေးကိုကြိုက်သွားပြီဒီလိုပုံစံလိုချင်သွားပြီဟုတ်ဒီပုံစံကျွန်တော်လိုချင်သွားတာဟုတ်တယ်ဆိုရင်ရသွားပြီဆိုရင်ကျွန်တော်ဒါလေးကို save လိုက်လို့ရပြီတင်လိုက်လို့ရပါပြီဒါလေးကိုကျွန်တော် print ထုတ်တဲ့ခါမှာလွယ်ကူဖို့အတွက်ဆိုရင် PDF file အနေနဲ့တင်ထားတာပိုကောင်းတာပေါ့နော်ဒီအတွက်ကျွန်တော်တို့ဒီ file tab လေးကိုသွားလိုက်မယ်ပြီးရင်ကျွန်တော် CS လေးကိုနှိပ်လိုက်မယ်ပြီးရင်ကို save မဲ့နေရာကိုရွေးမယ်ပေါ့နော်ကျွန်တော်ကဒီမှာဘယ်မှာ save မလဲဆိုတော့ကျွန်တော် desktop ပေါ်မှာ save လိုက်ပါမယ် desktop ကိုရွေးလိုက်မယ်ပြီးတော့ဒီမှာနာမည်လေးပေးလိုက်မယ်ပေါ့နော် repair o document လို့ကျွန်တော်နာမည်ပေးလိုက်ပါတယ်ပြီးရင်တော့ cs type ဆိုတဲ့နေရာလေးမှာနှိပ်လိုက်ပြီးတော့ကျွန်တော်တို့က PDF file အနေနဲ့ save မှာဆိုတော့ဒီမှာ PDF file ပေါ့နော် PDF လေးကိုတစ်ချက်နှိပ်လိုက်ပါမယ်ဟုတ်ပြီပြီးတော့ရင်တော့ save လေးကိုတစ်ချက်နှိပ်လိုက်ပါမယ်โอเคဒါဆိုရင်ကျွန်တော်တို့ဓာတ်ပုံလေးရပါပြီ zoom လေးကျန်လိုက်ပါမယ်โอเคဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ A4 စာရွက်ပေါ်မှာစာစီထားတဲ့ပုံစံတိုင်းရပါပြီကျွန်တော်ပေါ်အဟောင်းလေးနဲ့ရှင်းကြည့်မယ်နော်ဒါကတော့ပုံအဟောင်းလေးပါဒါပုံအဟောင်းလေးပါဒါကတော့ကျွန်တော်လက်ရှိပုံလေးပါတော်တော်ကွာဟဲ့နော်ဒါလေးဆိုရင်ကျွန်တော်တို့စာရွက်အသားကလည်းအနီရောင်ပဲသွားတယ်စာရွက်အဟောင်းပေါ့နော်ဟိုရင်တော့စာရွက်ပုံစံမှာအခုကတော့ကျွန်တော်တို့ဒါ A4 စာရွက်ပေါ်မှာစာစီထားတဲ့ပုံစံတိုင်းဖြစ်သွားပြီပေါ့ဒါဒီနှစ်ခုရဲ့ဒါကွာခြားချက်ပေါ့နော်ဟုတ်ကဲ့အဲဆိုရင်ကျွန်တော်တို့အခုလိုမျိုးစာရွက်အဟောင်းလေးတွေပုံအဟောင်းလေးတွေပေါ့နော်ဒီလိုမျိုး document စာဖိုင်အဟောင်းလေးတွေကိုကျွန်တော်တို့အခုခေတ်ပုံစံတိုင်းကျွန်တော်အဖြူမဲလေးနဲ့ဖြစ်ဖြစ်နော် A4 စာရွက်လေးမှာဖြစ်ဖြစ်ပြန်ပြီးတော့တန်လေးပြန်လိုချင်တယ်ဆိုရင်အခုနီလန်းလေးကိုအသုံးပြုလို့ရပါတယ်ဒီလမ်းလေးကမိတ်ဆွေတို့အတွက်အကျိုးရှိမယ်လို့မျှော်လင့်ပါတယ်ဒီသင်ခန်းစာလေးကိုလေ့လာပြီးတော့လည်းအပြင်မှာကျွန်တော်တို့လက်တွေ့လေးလုပ်ကြည့်ပေးပေါ့နော်ဟုတ်ကဲ့အဆင်ပြေကြဖို့မျှော်လင့်ပါတယ်ခင်ဗျာသင်ခန်းစာလေးကိုလေ့လာလို့မိတ်ဆွေတို့အတွက်အကျိုးရှိတယ်ဆိုရင်ဗီဒီယိုလေးကို like လေးနှိပ်ခဲ့ပေးပါဒီသင်ခန်းစာလေးမှာနားမလဲတာရှိမယ်ဆိုရင် comment လေးမှာရေးခဲ့လို့ရပါတယ်မေးခဲ့လို့ရပါတယ်နောက်ထပ်လုပ်ပေးသေးခြင်းနဲ့အကြောင်းအရာတွေရှိမယ်ဆိုရင်လည်း comment လေးမှာရေးခဲ့ပေးပါကျွန်တော်သင်ခန်းစာလေးလုပ်ပေးသွားပါမယ်ဟုတ်ကဲ့အဲဆိုရင်ဒီသင်ခန်းစာလေးကိုကျွန်တော်တို့အားလုံးအကျိုးရှိမယ်လို့မျှော်လင့်ပါတယ်နောက်သင်ခန်းစာတွေမှာပြန်တွေ့ပါမယ်အားလုံးကိုယ်စိတ်နှပြကျန်းမာချမ်းသာကြပါစေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ